ကျွန်တော်တို့ဒီဗာမိတ်ဆွေးပေါင်စင်ရဒီအခုကျွန်တော်တို့ဒီနိုင်ငံတော်ကိုဗစ်ရံပုံငွေပွဲအတွက်ပေါ့နော်ဒီပွဲလေးလုပ်မယ်ဆိုပြီးကိုအောင်ရဲဆိုတာကျွန်တော်တို့ဆက်သွယ်တာပေါ့နော်ဆက်သွယ်ရဒီဟိုဟာတုတ်ဆောင်ရဲနောက်နဲ့တုတ်ပြပွဲလေးထိုးပေးပါဆိုပြီးကျွန်တော်ကလည်းဒီဗာမိတ်ဆွေးပေါင်စင်ရဒီဖိုက်တာတယောက်ဖြစ်နေတာပေါ့နော်ဖြစ်နေတော့ဟုတ်ကဲ့ထိုးပေးပါမယ်ဆိုပြီးကျွန်တော်စပြီးပါဝင်ပြစ်တာပါဟုတ်ကဲ့အဒီကတော့ပြီးခဲ့တဲ့ဒီနေမှုကူကင်လေးရမှာကျွန်တော်ကိုအောင်ရဲဆိုတာဖုန်းဆက်တယ်ဖုန်းဆက်ပြီးပြောတာကတော့ဟို PSB ရာစီစဉ်တဲ့ပွဲလေးရှိရဲ့တဲ့အဲ့ဒါဝင်ပြီးပါပြီးပါပေါ့ကြောက်ပြပွဲပါပဲတဲ့အဓိကတော့ဒီ COVID-19 vaccine ရောဒီဝယ်ဖို့ပေါ့နော်ဝယ်ဖို့အတွက်ကိုကျွန်တော်ရန်ကုန်ငွေအလှူပွဲလုပ်မယ်ပေါ့ဆိုတော့အကူကလည်းထိုးလက်စားလည်းရှိရဲ့ပြီးတော့အရင်တော့လည်းထိုးဘူးလေဆိုတော့ကျွန်တော်တို့ဝင်ပါပြီးပါဘယ်သူနဲ့ထိုးအောင်လဲမသိသေးဘူးအဲ့ဒီအချိန်မှာအဲ့ဒါဝင်ပါပြီးမှဆိုတော့ကျွန်တော်လည်းရတယ်ပါပြီးပြီး charity ဆိုတော့လေအလှူဆိုတော့ကျွန်တော်အမြင်နဲ့လုပ်နေကြဆိုတော့ okay ပါမယ်ဆိုပြီးဝင်ပါပြလိုက်တယ်အဲ9ရက်လောက်နေမှကျွန်တော်တည်တယ်ဒီစရန်ထိုးတယ်ခံစားချက်ကဘယ်လိုလဲဆိုတော့ကျွန်တော်လည်းကိုယ်စီကျတော့ကြည့်ရ10နှစ်လောက်ရှိပြီပေါ့10နှစ်လောက်ရှိပြီဆိုတော့ကျွန်တော်ကလူပြောနေဟိုကောင်းပါလေ तू तू เนี่ยပိုအစဉ်ကြည်တာပေါ့เนาะပြီးတော့ तू อ่ะတကယ်လဲထိုးနေရလူလေတကယ်ထိုးနေရလူဆိုတော့ဟိုပိုပြီးကျွန်တော်တို့တွဲဆိုင်လေးอ่ะလူလဲပိုပြီးတော့စိတ်ဝင်စားမှုပိုရမယ်လို့ကျွန်တော်ထင်တယ်နောက်တစ်ခွက်ကျတော့ဟိုပိုကောင်းသွားတာတော့ဟိုကျွန်တော်လည်းလုံးဝမသိတဲ့ဒီဇိုင်းဆိုရင်ဗျာဟိုအန်နေပိုများသွားနိုင်တယ်ဒီချိန်မှာလေဆိုတော့အခုချိန်မှာကျွန်တော်လည်းသိပြီးသားလူလေဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ထိန်းပြီးတော့လုံးလို့ရတဲ့ဟာလေးတွေရှိမယ်လို့ကျွန်တော်ယူခုန तू ပြောလို့မျိုးပဲလေကိုရီးယားတောင်တောင်သိတယ်အဲဟိုပါပေါ့မသိရလူဆိုလို့ရှိရင်တမျိုးပေါ့เนาะဒါပေမဲ့ဟိုကွာလို့အပြင်မှာတိတိမတိတိစင်ပေါ်ရောက်သွားရင်ကျွန်တော်တို့ကအာကသာစိတ်တက်နေပဲရှင်ပြန်ရမှာပဲတိဥပြရမှာပဲအဲ့တော့ဟိုလိုကုန်မလဲအခုတိသွားရဲဆိုတော့လည်းကြောင်တယောက်အာမနာကြီးလည်းဖြစ်လဲသွားနိုင်တယ်ပေါ့နော်အဲ့လိုမျိုးဟိုဟာအရင်တော့ကလှထိုးလိုက်မယ်အဆင်ပြေလားအာရတယ်ဒါဆိုနည်းထပ်ထိုးမယ်အဲ့အဲ့လိုမျိုးပေါ့နော်ကိုရီးအဲ့လိုမျိုးဟိုအဓိကပြိဿက်ကြည့်ကောင်းရမယ်ပြီးတော့ကိုရီးလည်းအဆင်ပြေရမယ်ဆိုတဲ့ပုံစံမျိုးဟိုတယုတ်ပြကြီးပဲတီးတဲ့တေးုပ်ပြမှာတော့မဟုတ်ဘူးเนาะကျွန်တော်တို့ကတေးုပ်ပြလေးထက်နည်းနည်းလေးပုံမယ်တေးုပ်ဒါပေမဲ့တေးုပ်ပြဆိုတာကကျွန်တော်တို့ထိုင်အောင်လေးပဲပုံစံမျိုးနဲ့အခါကျတော့ကျွန်တော်ကလည်းဟိုတကယ်ထိုးနေတဲ့လူဆိုတော့အဲ့လိုမျိုးကတိတ်သဘောမကျဘူးเนาะပြီးတော့ရဲနောင်ကလည်းဒီဟာနဲ့မစိမ့်တာဘူးသူလည်းအတွေ့အကြုံရှိတယ်သူလည်းငွေတော့ကပွဲထိုးပြီးတော့ဖြစ်တယ်ပြီးတော့ဒီဟာလည်းသူကလေ့ကျင့်ပြလဲဆိုတော့တူတော့လည်းအဆင်ပြေတယ်ကျွန်တော်တို့လည်းအဆင်ပြေတယ်နှစ်ယောက်လုံးအဆင်ပြေတယ်အဲ့တော့ဘာမှလည်းဟိုလိုမျိုးကြီးသိရမလားဟိုပွဲမထိုးခင်ကတည်းကတယောက်တစ်ယောက်ဟိုဘယ်တော့ထိုးမယ်ပဲအဲ့လိုမျိုးတော့မညှိနိုင်ဘူးကျွန်တော်တို့ကစင်ပေါ်ရောက်မှပဲတယောက်တစ်ယောက်ဒီလိုပဲဖလှယ်သွားမှာပေါ့အဲ့လိုဟုတ်ကဲ့တကယ်ထိုးမှဆိုတာလေသူကအမျိုးဆုံးရှိရအောင်နော်ကျွန်တော်တို့ဒီ scoring ထိုးလိုမျိုးပုံမှန်လေးထိယုံအောင်လေးတော့လုံးမှာတော့မဟုတ်ဘူးဘာလို့လဲဆိုတော့အဓိကအဲ့လိုလုံးမယ်ဆိုရင်လည်းတယုတ်ပြပွဲထက်ဆိုင်ရုပ်ပြသွားမှာပေါ့နော်ရုပ်ပြသွားမယ်ကြည့်လို့လေပြိတ္တလည်းစိတ်ဝင်စားမှာမဟုတ်ဘူးကိုပို့ပြီးတော့လေရုပ်ဆိုးသွားမှာပေါ့နော်အဲ့လိုမျိုးလည်းမဖြစ်စေချင်ဘူးဘာဖြစ်လို့ဆိုတော့တခြားတွေးတဲ့နေကြတော့လူပညာရှင်ချင်းသွားရကြအောင်သူကအမားဖြစ်လေဒါကကြတော့ဩတယုတ်ဆောင်နေတယ်ဆိုပြီးခွင့်လို့ရတယ်ကိုကြီးဆက်ကြောက်ကြတော့တကယ်ထိုးနေလို့ဖြစ်နေပြီးတော့ကျွန်တော်ကလည်းဒီမြန်မာလက်ဝိတ်ကားရိုက်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်ကပြီးတော့တကယ် trainer နဲ့အရင်ကတည်းက experience ရှိတဲ့အကြောင်းမလို့ကျွန်တော်တို့ကအဲ့လိုမျိုးဖြစ်လို့မဖြစ်ဘူးပေါ့နော်ကျွန်တော်တွေးဆိုင်ရတာဆိုတော့ပို့ပြီးတော့ကျွန်တော်ဒီထက်တယုတ်ပြပွဲဆိုတဲ့ပူအောင်ကျွန်တော်လုပ်ရမယ်ဒါပေမဲ့အခုနောက်ပြောဆိုတော့ကြိုပြီးညှိနှိုင်းနှားပြီးတော့ဟိုဆက်တိုက်ထားတာမျိုးတဲ့မှာအဲသူ၃ချက်ထိုးမယ်တဲ့မှာကျွန်တော်ကနှစ်ချက်ပြန်ရှောင်းအဲ့လိုမျိုးမဟုတ်ဘူးကျွန်တော်အဲ့လိုလိုလုံးဝလုံးမှာမဟုတ်ဘူးထိုးတော့ထိုးမယ်ပြီးတော့ impact ပေါ့နော်ဒီ power တော့ကျွန်တော်ဘယ်လောက်သုံးမလဲဆိုတာကိုကျွန်တော်စဉ်းမအောင်လည်းပြောတွဲခေါ်ရဲသွားမှာခုနကကျွန်တော်ပြောဆိုမျိုးပဲဒီဟာကြီးကကျွန်တော်တို့တကယ်ထိုးတတ်တဲ့ပြိုင်ပွဲမှာမဟုတ်တာထိုးတတ်တဲ့ပြိုင်ပွဲမဟုတ်တော့အာသူမှောက်အောင်ငါထိုးလိုက်မယ်ဆိုတော့အဲ့လိုစိတ်လည်းမရှိပါဘူးမရှိဘူးဆိုတော့ဟိုပါပေါ့ဟိုဟိုဘလို့ကောင်းမလဲကျွန်တော်ဒီဟာခုနပြောအားကားစိတ်တက်လေးနဲ့ဒါလေးကထိန်းသွားမှာလေတောင်တောင်ထိန်းပြီးတော့အပေးယူလေးနဲ့ဒါကိုထိုးသွားမှာဟိုအလိုမျိုးကြီးတည်းမလားကိုကဟိုဥမာပေါ့နော်ရုတ်တရက်ဟိုလက်လွန်ပြီးတော့ဖြစ်သွားခဲ့တည်ရှိတော့လဲသူ့တော့ကျွန်တော်တောင်းပန်မှာလေပါပဲပြောအဲ့လိုတောင်တောင်သူလွန်သွားခဲ့လဲသူကျွန်တော်ဟိုပါဖြစ်မှာပဲလေအဲ့လိုဆိုတော့ကိစ္စမရှိဘူးဟိုဘာမှတောင်နဲ့တောင်ဗျာအဲ့လားသူကျွန်တော်နောင်ထိုးတယ်ဗျာအာဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးကြီးလာမှာတော့လည်းမဟုတ်ဘူးပြင်တောင်နဲ့တောင်ကလည်းဒါရင်းနဲ့ဟိုဟိုဘလို့ကောင်းမလဲစိမ့်နာမို့လေစိမ့်နာမို့ဆိုတော့နောင်ထိုးလဲဘလောက်နာမှာမလို့လဲဟုတ်တယ်ကျွန်တော်တို့ကဒီဘောက်စင်ဆိုတော့glove တင်နေဆိုတော့လေအဲ့လောက်တော့ဟိုဟိုမှာဖြစ်ပါဘူးအဓိကတော့ဟိုလေဘောက်စင်ကကောင်းနေဆိုတာလေကျွန်တော်တို့ကအာတခြားလက်ဝိနီးတွေအများကြီးရှိရောကစ်ဘောက်စင်ရှိမယ်ပြီးရောကျွန်တော်တို့ဒီလက်ဝိမြန်မာလက်ဝိရှိမယ်မွေထိုင်းရှိမယ်ဆိုတော့အဲ့ကစားနီးတွေကြတော့ကျွန်တော်တို့ကဒူးရောတထောင်ရောဟို6လောက်ကောသုံးတာအကုန်သုံးတာခေါင်းနေလည်းသုံးနေဟာရှိတယ်ဒါပေမဲ့လက်ဝိကြတော့လက်နဲ့ဖတ်တယ်နဲ့ပဲလက်နဲ့ဖတ်တယ်နဲ့ပဲအဓိကထိုးတယ်ပြီးတော့ဒီလက်နဲ့ဖတ်တယ်နဲ့ပြန်ကာမယ်ပြီးတော့6လောက်ကလည်းအဲ့လို move fan အရသူကပုတ်ပုတ်ပါသွားတဲ့ဟာမျိုးဆိုတော့သူကအားကစားပုံစံလေးလို့ကျွန်တော်မြင်တယ်ပေါ့နော်ဟိုဟာကြီးကတော့ပိုပြီး brutal ဖြစ်တယ်ပိုလည်းဟိုလည်းပြင်းထန်တယ် train ရတဲ့အခါမှာပိုပြင်းထန်တယ်အဲဘောက်စင်ကြတော့ခုနကပြောဆို glove လည်းအပြည့်ဝထားရဲဆိုတော့ကျွန်တော်တို့ထိုးတဲ့အချိန်မှာလည်းအထီးကတော့ဘာပြောတက်တာမင်းလို့ကျွန်တော်တို့ထင်တယ်ဒါတက်တာရဲဆိုမင်းမောင်လေးဝါးပွဲရဲရှိရပေါ့နော်တေးဝါးရတာပေါ့လည်းရှိရကျွန်တော်နေရတာပို့ပြီးတော့ဟိုကျွန်တော်ဝမ်းသာတာပေါ့နော်ဟိုကအရင်တော့လည်းကျွန်တော်ကသချင်းဆိုနေတဲ့အချိန်ကလေးကလေဒီ charity တွေပေါ့ဟိုမှာ pride တိုက်တယ်ဆိုတော့မငင်း
တပြားမှလည်းမယူလိုက်ဆိုပြီးတယ်ဘယ်မှမဆိုဆိုပြီးလမ်းပြီးမှလည်းကျွန်တော်ဆိုခဲ့ဘူးတယ်အဲ့လိုမျိုးပတ်တော့ဗောနော်ဟိုကျွန်တော်အဆိုတော်မလို့ဘယ်လိုလုပ်ပြီးပါဗျာဘယ်တော့မှ requirement မလဲမတောင်းဘူးဂီတာလုံးမဲ့ရှိရကွာဆိုမလားဆိုတော့ကျွန်တော်ဆိုပြီးတယ်အဲ့တုန်းကဆိုတော့အခုလည်းဒီလိုပါပဲကယောဂါဖြစ်တယ်အားလုံးလည်းဒုက္ခရောက်နေကြတယ်နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဘယ်လိုကူညီရမလဲစဉ်းစားနေတဲ့အချိန်မှာပဲဒီ BSB ကနေစီစဉ်တဲ့ခါကျတော့တော်တော်ကောင်းတယ်ဗောနော်ကျွန်တော်တက်တဲ့ပညာနဲ့ပဲကျွန်တော်တို့ပြန်ပြီးတော့ပြိတ္တကိုပြမယ်ပြိတ္တကလည်းကြီးစုခွင့်လည်းရမယ်ပြီးတော့လူရန်ခွင့်လည်းရတယ်ဆိုတော့ပြီးတော့ဒီငွေအားလုံးကပြင်သူတို့ပြီးလို့ရှိရင်ဒီ vaccine ဝယ်တော့ကြောင့်မလို့တနိုင်ငံလုံးရှိပြပြန်ရောက်သွားမှာပဲလေဆိုတော့အချိုးအများကြီးရှိတယ်ကျွန်တော်ထင်ပါတယ်ဟုတ်ဟုတ်ကဲ့အခုလို့ကျွန်တော်တို့ဒီဟွာဗောနော်ကျွန်တော်တို့ဒီလှုပ်တဲ့ပွဲကိုလို့အားပေးကြပါလို့အခုလိုမျိုးဒီလှုပ်တဲ့ရံမဝင်လှုပ်တဲ့အခါကျွန်တော်တို့ဒီဟွာဗောနော်ဟိုစပွန်ဆာလေးလည်းလိုအပ်တာလေးလည်းရှိလို့တကယ်လို့လူရင်တန်းကျင်နေရှိလို့ရှင်ဒီ BSB ပေါ့နော်အာမိတ်ဆွေပေါ့စင်ရဲ့ဒီဟိုဟာအက်ဒမင်ကိုဆက်သွယ်ပြီးတော့လူရန်နိုင်ပါတယ်လို့အခုလို့ကျွန်တော်တို့ဒီပွဲထိုးတဲ့အခါဟိုအားပေးမဲ့ပရိသတ်တွေအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့အာပရိသတ်အကုန်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့